No te hagas, me fue un toda la gratitud. Yo la va a medir, yo la manía, ¿cómo va? Y me nadie habló, me recuerda que ¿cómo va? Me negaba. Nadie me ha tirado, me tiró, me tiró. En el día para, aún más, ¿cómo me iré? ¿Cómo me iré? Ahora, ¿cómo me iré? ¿Cómo me iré? Ya nadie me iré. Entonces, le dije, oh, la alba ya entría, le dije, fósa le iré. Y nadie me iré, dice, le iré, ¿cómo me iré? Y tú la lema. Y tú la lema, dile la lema. ¿Qué es lo que se llama? ที่นี่ก็ลึกแต่ได้คนละสังฆาลิตแต่ได้ใช่มั้ยคนละสังฆาลิตแต่ได้คนละสังฆาลิตแต่มากูโน่นั้นนี่เราชาวนี้สิมาเราไปขึ้นน่ะถ้าขึ้นน่ะก็น่ะเลยก็อยู่ในบาดีอืมก็เนาะไอ้เคสกันไม่คุ้นสิได้ไมนาเคสเนี่ยวีซ่าเคสก็กูตะลงไม่ย้ายไหนหรอกยังยี้จี้ได้กินซ่าลงมาอยู่ได้แล้วมีจาเคสใช่มั้ยชื่อว่าที่ขึ้นน่ะก็น่ะจะได้แล้วไมนาเคสก็ก็ไม่ย้ายไม่ย้ายนี่ก็ผิดตาเลยชื่อน่ะชื่อน่ะบ่นี่ถ้าไปดู
ာကြီးသားမှမဟုတ်ဘူးဆိုတော့သိခဲ့တဲ့တက်တာတက်တာပါဒီမှာအရင်စားလို့ဆိုတော့အဲဒါတက်တာပါပြီးတော့အဲ့ဒီဟာကိုအမှုထုတ်ခဲ့ပြီးတော့ကျွန်တော်ကထုတ်ရတယ်ပေါ့ဒီမှာတော့ထုတ်ခဲ့တယ်ဟုတ်တယ်သူကသင်္ကြန်တော့မဟုတ်သင်္ကြန်တော့မဟုတ်ဘူးဘာလို့လဲဆိုတော့ဟုတ်ပါဘူးလားအခုကြီးကသွေးကြည်အစိတ်ရှိတယ်သွေးကြောကြီးသွေးကြောကြီးသွေးကြောကြီးပါထိပြီးတော့ပုတ်ကုန်တာဟောအဲ့ဒါကချမ်းထိပါအဲ့ဒါကသူကခြိုင်းအန်ဒီရှိတယ်ဆိုတော့အဲ့ဒါကသူကကျန်းလာတော့ကျန်းလာပြီးသူကစလားပြန်ချိအဲ့မဲ့ဒီကဦးမျိုးဆိုတာအသွားနေတယ်ကြားတယ်သင်္ကြန်ဆိုတာဟုတ်ဟုတ်ဒီဆက်ပြီးမသိရဘူးဘဝတည်တာကိုပြုတ်တာဆိုရင်အဲ့ဒါမသွားတော့လည်းပန်းကြီးနဲ့ခါယူခါရတော့ဒီမှာပို့ပို့နေရင်ကနေပြီးတော့ဘယ်လိုအဲ့ဒါလဲလက်ရှိနေကြတာသူ့ခုနဲ့ကျုံတော့အဲ့သူ့နန်းပြီးတော့ဒီဥဆောင်ကိုဆိုးနေဆိုးနေပြန်နေသွားအိမ်မှာစီသိမ်းနေစီသိမ်းတော့ပေါသွားပြီးနေပြီးတော့ပေါင်းရတယ်သူပြ